chicken လေးစားပါတော့စာပေချစ်တဲ့မိတ်ဆွေများလို့မင်္ဂလာပါခင်ဗျာကျွန်တော်ရဲ့ဘာမီခေါ်တာ channel ကနေပြန်လည်ပြီးတော့မှကြိုဆိုလိုက်ရပါတယ်ဒီကနေ့မှတော့မိတ်ဆွေတို့တို့အထူးကြဆန့်ကျင်သတိတံဝေကရဝေးအောင်ပြည့်ရမဇလန်ကောင်းလေးတစ်ပုဒ်ဖြစ်တယ်အဘိစီကောင်းသူတို့ဦးကြောင့်ငြိမ်းချမ်းသွားသောဘဝပိုင်ရှင်တို့ဦးဤပြည့်ရစံလို့အမည်ရတဲ့လွန်ခဲ့သောနှစ်ပေါင်း40ခန့်ကဘောင်းတော်တိကြီးပေါ်မှာအမန္တကြီးဖြစ်ပွားခဲ့သည့်ထူးခြားဆန့်ကျင်တတိတံဝေကရဝေယဖြစ်ရမဇလန်ကောင်းလေးတပုဒ်ကိုမိတ်ဆွေတို့တို့ဖတ်ပြတင်ဆက်ပေးလေရပါသည်အဘိစီကောင်းသူတို့ကြောင့်ငြိမ်းချမ်းသောသောဘဝပိုင်ရှင်တို့ဤဖြစ်ရစံဘုဒ္ဓဝိဟာရကျောင်းတိုက်ဘရဝင်တွင်ဆက်လုပ်ထားတဲ့အမျိုးသားယောဂီနန္ဒီဆောင်ဤမှာရှိသည့်အမျိုးသားယေရှုဆောင်မှအညောင်းပညာပြေရေချိုးပြီးပြန်လာခဲ့တဲ့ယောဂီမျိုးသားကြီးဥယျာဉ်ရင်ရဲ့ကျောပြင်ကိုဦးစင်းငယ်တိတပါကဇေဝင်စားစွာစိုက်ကြည့်ရင်းနဲ့နောက်ကနေကက်ပြီးတော့လိုက်လာခဲ့တယ်။အဲ့ဒီအချိန်ရကိုဥယျာဉ်ရင်ကမသိချင်အောင်ဆောင်းပြီးတော့ရှောက်လာခဲ့ရမှတုံကနေရက်လိုက်ခါနောက်ပြန်လှည့်ကြည့်ပြီးပြုံးပြလိုက်တော့မသိမသာချင်းရဲ့လိုက်ပါလာတဲ့ဦးစင်းငယ်လေးတပါဥတုအန်တန်ဖြစ်သွားပြီးတော့ပြန်ပြုံးပြသွားတယ်။အလိုလေဦးစင်းရဲ့တပည့်တော်ကြောမှာထုတ်ထားတဲ့စိတ်ကိုစိတ်ဝင်စားနေရတဲ့သူတွေဟုတ်တယ်တကကြီးရဲ့ဤကနာတကကြီးအကြမ်းပြင်ရနေပြီတဲ့သူတွေဦးစင်းငယ်လေးကရည်ကြဲကြဲနဲ့ရှောက်လာပြီးတော့ယောဂီကြီးဦးရထင်းရဲ့အနီးကိုရက်ပြီးတော့ဒီလိုတကကြီးရဲ့လူတော်တော်များများကပြောနေကြတာတကကြီးရဲ့ကြောကုန်းကစိတ်ကဝက်ကုန်းစိတ်တုပ်ပြီးဓာပြီးတယ်တဲ့အဲ့ဒါဦးစင်းကစိတ်ထုတ်ထားတဲ့ပုံစံရင်းစေကိုတကကြီးဘယ်လိုအသုံးပြုခဲ့လဲဆိုတာရေကိုသိချင်နေတာတကကြီးကိုမေးရမှာကလေခုတကကြီးနေဖို့ထိုင်ဖို့နဲ့ဆိုတော့ဩရပါတယ်ဦးစင်းရေဦးစင်းသိချင်ရင်ပြောပြရတာပေါ့အဲဒီစိတ်ကြောင့်ပဲအပေတော်လေငငယ်ကလေးကအကျွတ်တရားရခဲ့တယ်ဆိုပါတော့ဦးစင်းရေနေကင်းတစ်ချက်တည်းလောက်ကြတော့တရက်ပင်အောက်ကကိုပြစ်ကိုကြွခဲ့လေရင်းနှီးချမ်းတောင်းရင်းနဲ့အေးစေးစေးပြောပြရတာပေါ့ကောင်းချင်းပြပေးထွက်သွားတဲ့ဦးစင်းငယ်လေးရဲ့ကြောပြင်ကိုကြည့်နေရင်ကအတိတ်ကအကြောင်းအရာတွေကိုပြန်လဲသတိရပြီးတော့ယောဂီကြီးဦးရထင်းရဲ့လမ်းစမ်းတက်ကြွပြီးအယောင်တောက်လျက်ရှိတဲ့မျက်လုံးစုံတို့မှာချက်ချင်းအယောင်မိမ့်တော့ပြီးတော့အမျိုးသားယောဂီများနန်းနေဆောင်ဘုကူလေးပင်သောခြေလမ်းများနဲ့လှန့်တက်သွားလေတော့တယ်ဦးရထင်းငယ်စဉ်တုန်းကခန္ဓာကိုယ်ကြက်ခိုင်တန်ဆွမ်းလွင်းသူတစ်ယောက်ဖြစ်ပြီးတော့မြမတိုင်းပညာကိုလေတစ်ဖက်ကန့်ခတ်မြတက်မြောက်ခဲ့ပါလေ။အဲ့ဒီပြင်ရေစွမ်းတက်တိရှိပြီးတော့မဟုတ်မခံစိတ်ရှိသူဖြစ်ရောအရက်ဟေဆိုရင်အတန်ကြာယုံနဲ့ဖြုံကြရတယ်။အရက်ခေါ်ရေတင်ကိုလူများကြောက်ရွံ့စေတဲ့တခြားအကြောင်းအရာတစ်ခုမှသူရဲ့ကြောက်ကုန်းမှာထိုးနှံထားတဲ့ဝကုံဒုပိဒပိစေကြောင့်ဖြစ်ပါလေ။ဝကုံစေရဲ့ပုံစံပေါင်းတခြားစေများကဲ့သို့အင်ကွက်များစာများမဟုတ်ပေတရုတ်လူမျိုးများရေးသားအသုံးပြုတဲ့မြေမီသင်္ကေတများကဲ့သို့တလမခန့်တောင်းလိုက်တဲ့ကက်လက်ဖြက်မြင်းတို့များနဲ့ဖွဲ့စည်းထားပြီးတော့ချောက်လက်မပက်လက်ခန့်ရှိပါတယ်။ဝကုံးစီရဲ့အစွမ်းတတိမောင်စီထိုးထားတဲ့သူကိုရညိုးရှိသူတူကဒုံနဲ့ချောင်းရတဲ့ဆိုကြပါစို့။အဲဒီသူရဲ့ကောင်းကိုတစ်ချက်တည်းနဲ့အမှောက်ရရမှာဖြစ်တယ်။ရဲအားကောင်းလို့မှောက်သွားပြီမဲ့ထိုးသူရဲ့ကောင်းမှာတော့အနည်းငယ်မြကွဲမှာမဟုတ်ပေ။တကယ်လို့ရိုက်တဲ့သူကအချေရပြီးမထားခဲ့ပေနောက်ထပ်ဆင့်ပြီးတော့ရိုက်လိုက်ပါကစေးရအစွမ်းတတိကိုနှုတ်ဆော်ရရောက်သွားပြီးတော့ဒေါ်ဝါတကောင်ကဲ့သို့တရှူတို့ကုန်းထားလာပြီးရံမှုတက်တော့ရိုက်သူမောင်ထုတ်သူရဲ့ရံပြူခြင်းကိုခံရပါတော့တယ်။ဒါကြောင့်ဝကုံးစေးထိုးတဲ့သူကိုဒေါ်ယုံလူများကရံမပြူရေကြပြီ။လွန်ခဲ့သောနှစ်ပေါင်း40ကျော်ခန့်ကဖောင်တော်ဒီနယ်တကြောမှာဝကုံးစေးထိုးထားတဲ့သူနှစ်ဦးသာရှိပါတယ်။အရဲခေါ်ရဲတင်းနဲ့ငတိတို့ဖြစ်ကြပါလေ။အရဲနဲ့ငတိမောင်တငယ်ချင်းများဖြစ်ကြပါလေ။အရဲမောင်နမနဲ့လက်အောင်ရေစွမ်းတတိရှိတဲ့သူဖြစ်ပြီးတော့ငတိကတော့စူလွင်ပေလွင်တေလွင်လို့ထွန်းမောင်ဆိုတဲ့နာမည်ကိုပြောက်ပြီးတော့ငတိလို့အမည်တွင်နေရခြင်းဖြစ်ပါလေ။ငတိမောင်ရွလွင်ပေလွင်တဲ့နေရာမှာတထောင်မှတယောက်တထောင်မှတယောက်ရှာမရှာသူဖြစ်တယ်။
အဒီဘလောက်ထိရွေ့တယ်လဲဆိုပါရင်ကလောင်ယုတ်သည်စိမ့်တပြီကိုလောင်ကြီးစားခြင်းနဲ့ကုအောင်ထိုင်စားပြတယ်အယုတ်သည်စိမ့်တပြီစားတယ်ဆိုတာထားအောင်တော့ဓမီတဲ့အောက်မှာကြက်နေတဲ့ဘိုးကောင်များကိုပြည်တောင်းနဲ့ကျုံထပြီးတပြီကိုအောင်စားပြတယ်ဒါမှလူများမှာကွင်ရတဲ့ဘိုးဇက်ကောင်တကောင်ပါသွားခဲ့ရင်နှံလွန်းလို့ထွေးထုတ်ကြရတယ်အင်မတန်ရွလွန်းသူငတိကိုစားတဲ့လူတို့ကကျွေးချေးတပြီကိုကုအောင်စားနိုင်မယ်ဆိုရင်ကျွေးကောင်ပြိမယ်လို့လောင်ကြီးစားကြီးပြောလာပြန်ရောအတေကကျွေးချစ်တဲ့ဘုံကိုကုံအောင်စားပြပြီးတော့အနိုင်ယူခဲ့ပါတယ်တတမမလုံးဝင်တော့ကိုလှုပ်ရဲတာကိုကငတိကဂုံယူနေပါတယ်သူ့ရဲ့အကျဉ်းဆုံးများစွာတွေကတခုမှမိမနဲ့ပတ်သက်လာပါကပြုတ်ပြုတ်ဦးဦးအသက်ရွယ်မရွေးလင်းရှိကောလင်းမရှိကောမရှောင်ပါလင်းရည်လေးတို့ကျုံရင်ကျုံတို့ကျူးလွန်လိုက်စားခြင်းဖြစ်တယ်အလုံးမတူသူမျိုးသမီးများမှာသူ့ကိုကြောက်ပြီးတော့လိုက်ရောကြရတယ်။သူ့ရဲ့အကျင့်စရာကြောင့်မိမိတို့ရဲ့ဇနီးမယောင်နှမသားချင်းများဘဝပြည့်ကြရတော့ငတိကိုတက်ဖြတ်ချင်းသူများမှာမြတ်တဲ့မြာလာခဲ့တယ်။သူတို့ဘဝကအဖြစ်ဆိုရင်သူကမဲလိုက်ရမှကျင်းနေတယ်။ဇယူးပေါက်လာပြီဆိုရင်ဟောက်ကုတော်တစ်ခုခုကိုရှာကြံပြီးတော့လုံနေတဲ့သူဖြစ်တယ်။ငတိတို့မိသားစုမှာကြွေးကြောင်ခြင်းနဲ့အသက်မွေးကြသူများဖြစ်ကြပါတယ်။အကောင်ရေ150ခန့်ရှိတဲ့ကျွေးဦးကိုကြောင်ရခြင်းဖြစ်တယ်။အဒီကျွေးကြောင်လက်မှာရွတ်တဲ့ကျွေးများကိုတစ်သားတင်ပုံနဲ့ထုတတ်တတယ်။ကျွေးတည်သွားလို့ကျွေးပိုင်ရှင်ကမေးပါကနှွေးမယုံနိုင်လို့ဒိုက်တော်ရဲ့နစ်လို့သေးတယ်လို့စင်ကြေပေးတတ်ပါတယ်။ကျွေးဦးကျွေးပိုင်များကိုအလွယ်တကူထုတတ်လို့ရပေမဲ့ကျွေးပြုံများကိုထုတတ်လို့မလွယ်တော့ငတိကညနေညနဲ့သုံးပါတော့တယ်။ကျွေးပြုံများနှွေးနစ်လို့သေးတယ်ဆိုပါကယုတ်တိယုတ်တာမရှိတော့ကျွေးကိုပဇက်ကြီးကိုဆွဲဟလို့စင်သားပိတ်ပေါင်းမိကိုရေးဆွလို့နှလိန်ခောက်ခါကျွေးရဲ့အာကောင်နဲ့ထိုးထည့်ပြီးတော့အသက်ရှူရဲလို့တေအောင်လှုပ်ပါတယ်ကျွေးဒီဘကလက်ကျက်နာဖြစ်လို့တေးတယ်လို့လိန်ပြောပါတယ်ကျွေးပိုင်ရှင်မ၎င်းရဲ့လောက်ရကိုတိုင်ကြသူရှိလို့သိပြီးမေးမပြောရတော့ငြိမ်နေရပါတယ်တခြားကျွေးကြောင်သားကိုပြောင်းပြီးတော့ငှားခြင်းပြီးမေးငတိရဲ့ရန်ကိုကြောက်ရလို့သူတို့မိသားစုကိုသာအောင်ဤတိခံပြီးတော့15နေရပါတယ်လူတစ်ပါးရဲ့အသက်ကိုတက်ဖြတ်နေမှငတိကစာဝင်အိပ်ပြောတယ်တခြားလှုပ်ရှားမရှိရင်ယူနီအိုတလုံးတည်ပြီးတော့ကျွေးများမှာတွေ့ကက်လို့ပါလာတဲ့မြို့များကိုဖြုတ်ပြီးတော့ယူနီအိုတွေပြစ်ထည်တယ်အဲဒီနောက်မြို့များကိုယူနီအိုတွေမှာဆေးယူပြီးတော့ဓာတ်နဲ့ခွဲလို့အထက်ကတွေ့ကက်ကိုထုတ်ယူကာအရက်နဲ့မြည်ပါတော့တယ်သူ့ရဲ့လောရကုံမြင်ရသူပို့တော့ဩဂလီဆန်စီဟာကောင်းလာပါတယ်တလောက်ထိစိုးသွက်တဲ့ငတိတယောက်အိမ်တော်ကြတဲ့ခါအများတကာအံ့ဩပြီးတော့လက်ဖျားခါယူရပါတယ်။ရွာထဲမှာအချောဆုံးအလားဆုံးစီးရင်ဝင်နဲ့မောင်ဝင်းတယောက်ငတိနဲ့လိုက်ပြေးတယ်လို့ကြားရတဲ့ခါမောင်ဝင်းရဲ့မိဘများယူကျုံမရဖြေရပါတော့တယ်။လူတချို့ကဇနီးတဲ့ချောင်းတော်လေးကိုရသွားတော့ငတိရဲ့စုပ်ပဲတဲ့အကျင့်စရိုက်များပြုပြင်ကောင်းပြုပြင်သွားနိုင်တယ်လို့ယူဆကြပါတယ်။သို့တော့အထင်းနဲ့မြင်တလွဲစီဖြစ်နေရတယ်အိမ်အောင်ကြပြီကမှငတိတယောက်ပုံမှုစုသွန်းလာခဲ့ပါတော့တယ်အိမ်အောင်ကြပြီတော့၃လကြာမှမိဘပိုင်ဖြစ်တဲ့ကျွေးတရှင်နဲ့လက်ကိုခိုးယူပြီးတော့အင်းရနေထွက်ပြေးပါတယ်ဧကတိလို့ခေါ်တဲ့တော့ရွာလေးကိုရောက်တဲ့အခါကျွေးတကောင်ကိုတတ်ပြီးတော့အသားဖြတ်ပြီးရောင်းနေနောက်တည့်ရက်မှာအဲ့ဒီရွာကကျွေးတကောင်ကိုထတ်ပြီးခိုးလို့လက်မတက်ပြီးတော့ထွက်ပြေးခဲ့တယ်လက်ကိုတော်တဲ့ကိုမောင်းတော့ပြီးတော့လူစိုးများစီကိုငွေ950ကျပ်နဲ့ရောင်းပြီးတော့ဒီလိုစီကစတင်ကန်တနတ်တလက်နဲ့ကြည်တော့900ကိုငွေ900ကျပ်နဲ့ပြန်လေဝေယူပြီးဓမြအဖွဲတစ်ဖွဲနဲ့ဆက်သွယ်ပြီးတော့ရောစင်လက်လို့ဓမြတိုက်စားပါတော့တယ်ငတိဓမြဖြစ်ပြီးတော့ဒီနေ့ခန့်ကျမဟိန်းဒီကိုဓမြတိုက်ဖို့ကြံစည်နေစဉ်မှာအပန်းခံရပါတယ်ကျနေသူများကထွက်ပြေးလွတ်မြောက်သွားကြပြီးတော့ငတိကမိုးနေတော့ဖန်ခံရတယ်သူ့ရဲ့တနတ်မှာထွက်ပြေးသူများထံကိုပါသွားပါပြီရတဲ့ဖွဲ့ကငတိကိုနီးမျိုးစုံနဲ့ဆစ်ဆေးပြီးမေးပြီးခံပြီးတော့ဘူးကွယ်လို့သာနေရင်နှစ်လောက်ခန့်ကြာအောင်ဆစ်ဆေးပြီးမေးတတိမခိုင်လုံးသေးတော့ငတိကိုခြေကျုပ်နဲ့ပြန်လွတ်ပေးထားရတယ်ငတိတမျှဖြစ်နေစဉ်မှာဇနီးတဲ့စီခိုးပြီးတော့ပြန်လာတတ်တော့သူခြေကျုပ်နဲ့လွတ်လာတဲ့အခါဇနီးတဲ့မှာကိုဝင်ခုနှစ်လောက်ခန့်ရှိနေပြီဖြစ်တယ်ကိုဝင်ရှိနေပြီဖြစ်တဲ့ဇနီးတဲ့ကိုအမျိုးမျိုးနှိပ်စက်ပါတယ်ရထဲရွာထဲမှာလေမိကုံရန်ကုံစုတွန်ပါတော်တယ်
ဇနီးတယ်မဝင်းတယောက်မိဘပြီးကစားချိန်မှာအိမ်မကိုမွေဟောက်တကောင်နဲ့ညောက်တကောင်ယူလာခဲ့သည်မွေကိုအလမပြပြီးကစားရန်ယူလာခြင်းဖြစ်ပြီးတော့မြောက်ကိုတော့တတ်စားရန်ယူလာခြင်းဖြစ်သည်ငတိရခနာကုံမှာမွေပြီးစေးလဲရှိတော့မွေကိုလက်တဲဆန်းပြီးတော့ကစားသည်လက်တဲတော်ကြီးကမဝင်းတယောက်သွေးလန့်သွားမှဆိုလို့အဲ့ဒီမွေနဲ့မြောက်ကိုတခြားကိုယူသွားရန်ပြောလိုက်တဲ့အခါရွတ်ပြီးတော့မြောက်ကိုမွေပချုပ်ပေါ်ကိုပြစ်တင်လိုက်သည်မွေကပချုပ်ထဲကရှုကနေထမ်းပေါ်တဲ့အခါမြောက်ကကြောက်လန့်ပြီးတော့အခန်းနံရံကိုကုတ်တယ်လို့ပြေးထွက်သွားသည်ထုတ်တံပေါ်ကနေပြုတ်ကျပြီးတော့မိနစ်ခန်းထဲမှရှိတဲ့မဝင်းရဲ့ဘေးကိုကြာသွားသည်အဲ့ဒီအခါမဝင်းကသွေးလန့်ပြီးတော့မေမျောသွားသွားတော့သည်ငတိရဲ့ဇနီးတယ်ဖြစ်သူမဝင်းတယောက်မေမျောသွားသည်မှာတရနေ့ရနေ့သတိပြန်လည်မလာတော့ပြီအဲ့ဒီခါကလေးငယ်ကိုရေတင်ကသွားယူလာပြီးတော့သူ့မစီကိုအတ်ထားကောင်နှုတ်ဘုံတိုက်လို့မွေးထားသည်မှာရေတင်မရှိခိုက်ငတိလာပြန်ယူသွားပြီးတော့ကလေးကိုချင်းနှောင်းကကင်လို့တိုင်နဲ့ရိုက်တရံပြုတ်လုပါလိအဲ့ဒီကိစ္စကိုရေတင်ကသိသွားပြီးတော့ကလေးကိုသွားပြန်ယူလာပြီးမေကလေးမှာလန့်ပြီးတော့လက်ပြာလွန့်သွားကောင်အဲ့ဒီညမှာပဲတည်ဆုံသွားခဲ့ရတော့တယ်။မဝင်းမလေးလင်းငါရဲ့ကြတဲ့အထိတတိပြန်လေမလာတော့ဘူး။အဲ့ဒီကငတိကဒီကိုယ်တိုင်ခေါင်းဆက်ပြီးတော့မဝင်းကိုအခေါင်းနဲ့ထည့်ပါလေ။လူတချို့ကမဝင်းမျောနေတော့မတည်သေးပါဘူးလို့သွားပြောရ။ငတိကဒါနဲ့လိုက်လို့ဖက်ပြေးကြရပြန်နေ။အဲ့ဒီရက်တွင်းမှာပဲရဲတင်ကလေးသူတစ်ပါးရဲ့ရံဝဲတစ်ခုမှာမတရားပြုလုပ်တဲ့လူတစုကိုဝင်းရောက်ထိုးခြင်းပြီးလို့အချုပ်ခန်းလေးကိုရောက်နေရသည်ငတိကိုနိုင်တဲ့သူမှရဲတင်တယောက်သာရှိပါသည်တကြောင်မိမျောနေတဲ့ဇနီးဖြစ်သူမှဝင်းမှလေငတိပြုသည်မြနှုတ်နေရပါတော့တယ်ခေါင်းသွင်းပြီးနောက်တရက်မှပဲသူနဲ့ပလင်းတူပုစုလင်းငါးဆယ်ယောက်ကိုအရက်တိုက်ပြီးတော့သွားမြုပ်ခိုင်းနေသူကတော့အရက်မိုးလွန်ကအိမ်မှာကြံနေခဲ့ပါသည်သွားမြုပ်သူများကတင်းကျိုင်းကိုရောက်လို့အခေါင်းကိုဖွင့်ကြည့်တဲ့အခါမဝင်းရဲ့ခြေလက်များမှာချင်းချောင်းထားတဲ့သပင်းနဲ့ကျူးများပြေးပြီးတော့အခေါင်းပေါ်မှာလည်းကုတ်ချေရများထင်ပြီးတော့မဝင်းရဲ့လက်သေးများပိတ်၍သွေးစုံနေတာကိုတွေ့ကြရတယ်။မဝင်းမှာအရှင်းလက်လက်အခေါင်းသွင်းခံရပြီးတော့အသက်ယူရခါတည်ဆုံခဲ့ရခြင်းဖြစ်တယ်။သို့တော့ငတိကိုတော့ဘသူကမှစောရကပတရဲတော့ရင်ကိုနှုတ်ပိတ်နေကြရပါလိမ့်။ရဲတင်တယောက်အချုပ်ကလွတ်လာပြီးတော့အကြောင်းစုံကိုသိတဲ့အခါငတိကိုစိတ်ရှိလက်ရှိထိုးကြည့်မိတော့တယ်။အဲဒီနောက်ရေတင်ကငတိရဲ့ဇနီးမဝင်းရဲ့ထမိန်များကိုသူ့မကိုယူပြီးတော့ရှော်စီကောင်မဝင်းတယောက်ဘဝကူးကောင်းရန်အတွက်မရှိနွမ်းပါသူများကိုလှူရန်အတွက်စီစဉ်ပါတယ်။ရေတင်စီစဉ်တော့ကကြောက်လို့ငိတ်ခန့်နေရပေမယ့်ရေတင်ရဲ့အလစ်မှာတော့ချောင်းထဲမှာမဝင်းရဲ့ထမိန်များကိုရှော်နေတဲ့ရေတင်အမရဲ့လက်ထက်ကထမိန်များကိုတော့ပြီးတော့လှူပါတယ်။မိနီတဲ့ထမိန်ကြီးဘုံနေလိမ့်မယ်လို့ပြောတဲ့အခါအတင်းဆွတ်လို့ပြီးတော့ခေါင်းပါပေါင်းပြပါရည်။အဲနောက်ရဲတင်ရဲ့အမစီကလူယူလာတဲ့ထမိန်များကိုတားနဲ့ခုတ်နောက်နှုတ်စင်းကောင်လွှင့်ပြလိုက်ပါတော့တယ်။ရဲတင်သိတဲ့အခါဓာတ်ချောင်းယူလာပြီးတော့သူ့ကိုခုတ်ပါပြောလို့လေဆင်းပေးတယ်။ရဲတင်ကဓာတ်နဲ့မခုတ်ဘဲမျက်နှာကိုချက်တော့နဲ့ကန်လွှတ်လိုက်တဲ့အခါမင်းမခုတ်ရင်ငါဘာသာခုတ်မယ်လို့ပြောပြီးတော့သူ့လက်သူဓာတ်နဲ့ခုတ်ပါတယ်။ဒီကတူဓာပိတုတ်ပြီးရလို့ယူဆထားတဲ့ငတိရဲ့လက်ကဓာပြက်သွားပါတော့တယ်လက်ကိုဓာပြက်တဲ့အခါငတိတယောက်အကြီးကျယ်ထိတ်လန့်တုန်လှုပ်သွားတယ်အဲနောက်ရဲတင်ကိုမေးပါတော့တယ်မင်းကြောင့်မင်းထမိန်နဲ့လူဖို့လို့ငါခေါင်းပေါင်းမိတာငါစေးတွေပြေကုန်ပြီမင်းကိုတတ်မယ်အဲလိုဆိုပြီးတော့ဓာနဲ့ခုတ်ပါတယ်ရဲတင်ကရှောင်းတင်းပြီးတော့ဓာကိုဆွဲလူကရေသေးကိုကန်ချလိုက်တယ်ရဲတင်ကိုမနိုင်တဲ့ခေါင်းအိမ်ပြန်ပြီးတော့ညီကောင်မတော်မများကိုပတ်ရံမာတော့တယ်။အဲဒီခေါင်းသူ့ရဲ့ဖခင်ကစိတ်တူပြီးတော့ငတိရဲ့ခေါင်းကိုလှေကတဘိုးကြီးတို့ကိုဖြုတ်ပြီးတော့ရဲလိုက်တဲ့ခေါင်းကောင်းကွဲသွားပါလိမ့်။သူ့ရဲ့ဒုပိဒါပိစီမစွန်းတော့လက်ပြလျှောက်ကောင်းကွဲဖြစ်တဲ့ခေါင်းရှက်စိတ်နဲ့မွန်းထူပြီးတော့ဖခင်ကိုဓာတ်နဲ့လိုက်ပါတော့တယ်။အော်ကောင်းအဖေဆိုတာအမေနဲ့ဆက်မအမျိုးတော်တာမထောင်တမအဲ့လိုဆိုပြီးတော့ဒါဆိုပြီးတော့လိုက်ရောဘာကင်ဖြစ်သူမလူတစ်ပါးရဲ့အိမ်ကြက်ခိုးစင်ပေါ်မှာတက်ပုံနေရရှာတယ်ဘာကင်ဖြစ်သူကမတွေ့ရတော့
ဖခင်ရဲ့လေလှိနေငါဖန်ပိုက်ခွင်တော့ကိုရစီရမရှိအောင်ဓာတ်နဲ့ခုတ်ပြီးတော့လေခွင်းထဲကိုထွက်သွားပါတော့တယ်။ရွာလေးကိုပြတ်တက်မလာပဲကွင်းထဲမှာနေပြီးတော့တလောက်ခန့်ကြာမှငတိကျွေးခက်ခံရတယ်။ကွင်းထဲကကျွေးဟုတ်ကိုငတိကြောင်းနေတယ်လို့ဆိုတော့ကျန်တဲ့မိသားစုများဘယ်သူမှကွင်းထဲကိုလိုက်မသွားကြပါဘူး။ငါကရွေးတဲ့အကျင့်တိုင်းကျွေးပေါ်တကောင်ကိုရေးတဲ့အရောက်မှာပါဇက်ဆွဲဖြစ်ပြီးတော့စင်သားပိတ်ဖောင်းမိကိုရေးဆွလို့လိန်ခောက်ခါကျွေးရဲ့လေကြောင်းနဲ့ထိုးထည့်ပါလိမ့်။ကျွေးကယုံလို့ပြန်ခတ်ရောငတိရဲ့ညာလက်ဖြံကိုထုတ်ချင်းပေါက်ဝင်သွားပါလိမ့်။အဲဒီခါငတိကစိတ်တူပြီးကျွေးရဲ့ထိတ်ကိုကျန်တဲ့လက်နဲ့ထိုးရောကျွေးကဥအောင်ခတ်လိုက်တော့ဘေဘက်လက်ဖြံမှာကျွေးရဲ့ကျူးများဖောက်ဝင်လျက်လက်နှစ်ဖက်စလုံးကျွေးကျူတက်လက်နဲ့ကျွေးရဲ့တွင်းယူရာကိုပါသွားရလိမ့်။ဂုံမောင်ကိုရောက်တဲ့ခါကျွေးကျူပြတ်ကလက်ကိုဖြိုးရန်ကြိုးစားရောင်းခြေတော်ကိုပါကျွေးခွာနဲ့အနှင်းခံရလို့ခြေချောင်းများကိုယ်ပြတ်ကုန်တော်တယ်။အဲ့ဒီတန်ရနဲ့ငတိအဲ့ရတဲ့မှာသုံးလေးလလဲပါတယ်။တန်ရများပြောက်ကင်းလို့ခြေလက်မတမ်းမဆွမ်းဖြစ်သွားတဲ့အခါငတိတယောက်မန်းကျလို့လိမ်မလာမယ်လို့အမြကထင်ကြပေမဲ့နဂိုးအတိုင်းစုမြေစုမြေသာဖြစ်တယ်။ကျွတ်သက်နောသက်လို့ကိုဝါသနာကြီးမြေဖြစ်တယ်။ကျွတ်နောသက်ပြီးတော့အသားဖြတ်ရတဲ့လူကိုအလွန်ဝါသနာပါတယ်စိတ်မထရင်အသားဖြတ်နေရင်ဘေးနာချထားတဲ့အရက်ပလင်းကိုကောက်မော်ပြီးတော့အသားစိမ်းမြောက်ကိုကောက်လို့စားတတ်ပါတယ်အဲ့နဲ့နွေရသည်ရဲ့နေတည့်ရမှာတော့စူပေါင်းရဟကန်ရှင်ပြူပေးအလူအင်းရဲ့နောက်ဖေးတောက်ရည်တွင်ထဲမှာလူသေးလောင်းတလောင်းတွေ့ကြရတယ်အလောင်းရဲ့ကြောကမှာဝကုံစီထိုးထားတာကိုတွေ့ရတော့ငရဲနဲ့ငတိတူမလွယ်လို့ဘယ်သူမှမဖြစ်နိုင်ပေအဲ့ဒီချိန်မှာငရဲကလည်းမဟုတ်မခံဆက်ဆက်ခြင်းမို့ရညိုးရန်စနိုင်ငယ်ရှိတယ်။အတိမှာတော့ပြောစရာမလိုတော့ဘူး။သို့တော့အလူအင်ကိုရဲတင်တယောက်အပြင်းလွှားရောက်လာတော့အသက်ခံရသူမှငတိမှန်းတိသွားကြပြီးတော့အလောင်းကိုဝိုင်းဝန်းဆက်တင်ကြတဲ့အခါဂုံနေအိတ်ခွင်တစ်ခုပါဆယ်ယူရရှိခဲ့ပါလိမ့်။ဟုတ်ကဲ့။ဇလန်းဆုံးသက်ရဲ့နောက်ဆုံးစာမျက်နှာတစ်ရွက်မမလာခဲ့လို့ဒီနေရာမှာပဲဇလန်းကိုအဆုံးသတ်လိုက်ရပါတယ်။ဟုတ်ကဲ့။နားဆင်အားပေးခဲ့တဲ့မိတ်ဆွေတို့အချင်းချင်းကိုအထူးပင်ကျေးဇူးတင်ရှိပါတယ်ခင်ဗျာ။မြန်မာနိုင်ငံမှာ2015ခုနှစ်တက္ကသိုလ်ရမြို့ပေါင်း923မြို့ကျေးရွာပေါင်း6500ရှိတဲ့နဲ့တကြောင်တကထာတရွာတပုတ်ဆန်ဆိုသလိုအနေနဲ့ရရမထူးခြားစံချိန်လောကစံချိန်တတိတံဝေခရဝေရောက်ဖြစ်ရမဇလန်ကောင်းတွေကိုနေစင်မပြတ်ရှာဖွေပြီးတင်ဆက်ပေးနေမှာဖြစ်လို့ကျွန်တော်ရဲ့ဗာမီဟောတာချန်နယ်ကို subscribe လုပ်ရသေးဘူးဆိုရင်လည်းလှုပ်ထားခဲ့ပေးဖို့နဲ့ဗီဒီယိုသစ်တင်တိုင်းသိရှိလို့ရအောင်လို့တော့ဘေးနားက notification ခေါင်းလောင်းလေးကိုနှိပ်ထားခဲ့ပေးဖို့တောင်းဆိုချင်ပါတယ်ခင်ဗျာ